Syria နိုင်ငံ က ဓာတု လက်နက် တွေ ဖျက်သွင်း ရေး ပြည်ပကဖြစ် နေ တဲ့ ဖွဲ့ စည်း တွေ အားလုံး တွေ့ဆုံ ပြီး အသွင် ကူးပြောင်း ရေး ကာလ ဆိုးရွား တရက် ဖွဲ့ စည်း နိုင် အောင် ညီလာခံ ခေါ် ယူ နိုင် ရေး ချုပ်တင် ပြင်ဆင် တဲ့ တွေ့ဆုံ ဆွေးနွေး မှု တွေ က အပြု သဘော ဆောင် တဲ့ အကြောင်း အမေရိကန် နိုင်ငံ ကြားရေး ဝန်ကြီး John Kerry က ပြော ပါတယ် We both agreed to do that homework and meet again in New York around the time လာမယ့် စက်တင်ဘာလ 28 ရက် ကုလသမဂ္ဂ ထွေထွေး ညီလာခံ ကျင်းပ နေ တဲ့ အချိန် လောက် နယူးယောက် မြို့ မှာ ထပ်မံ တွေ့ဆုံ ကြပြီး စီးရီးယား အသွင် ကူးပြောင်း ရေး ညီလာခံ ကျင်းပ နိုင် မှု ရှက်သက်မှတ် ဖို့ နဲ့ ပြင်ဆင် စရာ တွေ ကို လှုပ်ဆောင် မှာ ဖြစ် တဲ့ အကြောင်း အမေရိကန် နိုင်ငံ ကြားရေး ဝန်ကြီး John Kerry က ပြော သွား တာ ပါ ကိစ္စ တွေ အားလုံး ရှေ့ဆက် ပြီး လုပ် နိုင် မှု ဓာတု လက်နက် တွေ ဖျက်သွင်း ရေး ဘလောက် အထိ အောင် မြင် မှု ရှိ မလဲ ဆို တဲ့ အချက် ပေါ် မှာ မူတည် တယ် လို့ လည်း သူက ပြော ပါတယ် စီးရီးယား ရေး ညီလာခံ ကို Geneva Do လို့ နာမည် ပေး ထား ပြီး ဒီ ညီလာခံ ဖြစ်ကြောင်း ရေး အတွက် စီးရီးယား နိုင်ငံ ဆိုင်ရာ နိုင်ငံ တကာ အထူး ကိုယ်စားလှယ် Lavrov Burmese က ကမ္ဘာကတည်းက လို့ စူးစမ်း နေတာ ပါ ဒါပေမဲ့ စီးရီးယား တိုက်ခံ တွေ ကိုယ် တိုင် ဆုံးဖြတ် ချက် မ ချ နိုင် တဲ့ မဝေ ခွဲ နိုင် တဲ့ အကြောင်း အရာ တွေ ရှိ နေတာ ညီလာခံ မှာ ဘယ် နိုင်ငံ တွေ ကို ဖိတ် မလဲ ဆို တာ တွေ မှာ ဆုံးဖြတ် ချက် မ ချ နိုင် တာ ကြောင့် လဲ ဆွေးနွေး ပွဲ တွေ က နောက် နေမှု တွေ ရှိ နေ ပါ တယ် စီးရီးယား ရေး နိုင်ငံ တကာ ညီလာခံ မှာ အီရန် နိုင်ငံ ကို ရုရှား ဖိတ် ချင် ပါ တယ် အမေရိကန် ပြည်ထောင် စု ကတော့ အီရန် က စီးရီးယား တပ် တွေ ကို ထောက် ပံ့ ပေး နေ တယ် ဆို ပြီး ညီလာခံ မှာ မ ပါ သေး ဘူး လို့ ကန့်ကွက် နေ တာ ပါ Iran Tamada Hassan Rouhani ကလည်းသူတို့ပါဝင်သင့်တယ်လို့ဆိုပါတယ် Barangistas Forjay Insonia Suriye Syria မှာကြုံရတဲ့လူသားတွေအတွက်စိတ်မကောင်းစရာဖြစ်ဆိုပြီးကြုံကြီးမှု Syria အစိုးရနဲ့အစိုးရကိုစန့်ကျင်သူတွေကြားနိုင်ငံရေးအရာဆွေးနွေးဖြေရှားမှာဖြစ်ပြီးပြည်ပကစီရေးအရာဂျာဝင်ဆွေးဖက်တာမျိုးနဲ့ဖြေရှင်းလို့မရတဲ့အကြောင်း Iran Tamada Hassan Rouhani ကပြောသွားတာပါဓာတ်ရုပ်လက်နက်တွေဖျက်သိမ်းရေးရုရှားရဲ့စူပီချက်ကနိုင်ငံရေးအရာအတွင်းကူးပြောင်းမှုတွေပေါ်လာဖို့ပထမအဆင့်ဖြစ်တယ်လို့လည်းအီရန်သမ္မတရိုဟာနီကပြောပါတယ်ဆီးရီးယားသမ္မတဘေရှာအာဆက်ကတော့ရုရှားရုပ်မြင်သံကြားဌာနတစ်ခုနဲ့တွေ့ဆုံမေးမြန်းကမ်းမှာပြည်ပခဖြစ်နေတဲ့အဖွဲ့တွေအားလုံးတွေ့ဆုံနိုင်ရေးကိုရုရှားနိုင်ငံတစ်ခုတည်းကပဲအောင်မြင်အောင်လုပ်ဆောင်နိုင်လိမ့်မယ်လို့သူကပြောပါတယ်ဒီဖြစ်စဉ်မှာရုရှားနိုင်ငံကပဲအရေးကြီးဆုံးခန့်ခံတာမှရှိနေပြီးအမေရိကန်ပြည်ထောင်စုကိုမယုံကြည်တဲ့အကြောင်းဆီးရီးယားသမ္မတဘေရှာအာဆက်ကပြောသွားခဲ့တာပါဒါပေမဲ့လည်းဆီးရီးယားတိုက်ခံတွေကတော့ရုရှားနိုင်ငံကသမ္မတအာဆက်အစိုးရကိုစီးရီးယားဆက်ပြီးပံ့ပိုးပေးနေတယ်လို့ဆိုပါတယ် If Russia is really interested about finding a real political solution they must နိုင်ငံရေးအရာဖြေရှင်းနေအောင်ရုရှားနိုင်ငံအနေနဲ့တကယ်ပဲစိတ်ဝင်စားတယ်ဆိုရင်အပတ်တိုင်းလိုလိုအာဆက်အစိုးရစီလက်နက်တွေတင်ပို့ပေးနေတာကိုရပ်လိုက်ပါဒီလက်နက်တွေကစီးရီးယားပြည်သူတွေကိုတတ်နေတာပါဆိုပြီးအတိုက်ခံမျိုးသားညွန်ပေါင်းအဖွဲ့ပြောရေးဆိုခွင့်ရှိသူ Khaled Shalat ကပြောဆိုသွားတာပါဂျနီဗာမှာတော့အမေရိကန်ပြည်ထောင်စုနဲ့ရုရှားအစိုးရအရာရှိတွေစီးရီးယားမှာရှိတဲ့ဓာတုလက်နက်တွေအငြင်းဆုံးထုတ်ဖော်ပြီးတင်စီနိုင်ရေးအတွက်ကုလသမဂ္ဂအရာရှိတွေနဲ့ပူးပေါင်းလုပ်ဆောင်နေကြပါတယ်ခင်ဗျာ